ဒီနေ့မှာတော့အလွန်ထူးခြားစမ်းကြယ်တဲ့တရားမုံလာပြည်နေနဲ့မေဇလီဖူးတော်တမိုင်းအကြောင်းကိုပြောပြမှာပဲဖြစ်ပါတယ်။ အားလုံးမင်္ဂလာပါရှင်။မီတီကခရိုနီကယ်မှာအစ်ဖ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။အက်ဒမင်ကတော့အက်ဒမင်အစ်ဖ်ဖြစ်ပါတယ်။ တရားမုံလာပြည်နေဟာဘုဒ္ဓဘာသာဝင်တွေအတွက်အရေးပါသောနေ့တစ်နေ့ဖြစ်ပါတယ်။ တာမညာဖလာအခါရောနီလို့လဲခေါ်ဆိုကြပါတယ်။ဖယားရှင်လက်ထက်အဇာတသက်ဘုရင်ဟာဖခင်ကိုပြန်သက်မိတဲ့နောက်ကြီးစွာသောနောင်နာတရားနဲ့ပူလောင်နေခဲ့ရပါတယ်။မြတ်စွာဘုရားဟာအဇာတသက်မင်းကြီးကိုတာမညာဖလာတုတ်တော်ကိုဟောကြားတော်မူခဲ့ပြီးဘုရင်နဲ့နောက်လိုက်ပြီသူတသိန်းကျော်ဘုဒ္ဓဘာသာဝင်အဖြစ်ကူးပြောင်းခဲ့တဲ့နေပဲဖြစ်ပါတယ်။ တစားမုံးလာပြညာဟာကောင်းကင်ယံမှာရှိတဲ့နတ်ခမ်း29လုံးလုံးစုံညီပြီးဆေးပီယာအာနိသင်များစွာနိုးကြထက်မြင့်တဲ့တရထဲသောနေဖြစ်ပါတယ်။ဒါကြောင့်စေပေါင်းခရဲများလို့လဲခေါ်ဆိုကြပါတယ်။တစားမုံးလာပြညာတကောင်ယံလမွန်တဲချိန်မှာကြောက်ရွံ့နေတဲ့ရှီကကိုတွင်းကိုပါရောဂါများပျောက်ကင်းစေကစေးအာနိသင်များစွာပြည့်ဝနေတယ်လို့ရှီလူကြီးများကယူဆကြပါတယ်။ ရှင်နှစ်ပေါင်းများစွာကစေးစရာများဟာလိုအပ်တဲ့စေးပင်စေးရွက်စေးမြက်များကိုတစားမုံးလာပြည့်နေမှာခုစုသိမ့်စီထားပြီးအလိုရှိသည့်အခါမှပြန်လည်သုံးဆွဲကြတယ်လို့ဆိုပါတယ်။စေးပုံးခရဲအချိန်မှာအာနိသင်ထက်မြက်တဲ့အတိအယွက်များစွာရှိတော်လဲမေဇလီဘူးတုတ်ကိုသာစားရတဲ့ဓလေ့ပြုလုပ်ကြပါတယ်။ ဒါကြောင့်လဲဆိုတော့မေဇလီပန်းတို့ဟာနတ်ပြည်ရှိနတ်များအသက်ရှည်စီရန်မှီဝဲတဲ့မြေစုတကနတ်ပန်းနဲ့စင်တူတယ်လို့ယုံကြည်ကြခြင်းကြောင့်ဖြစ်ပါတယ်။မေဇလီပင်ဟာရခိုင်ရှင်နှစ်ပေါင်းများစွာတည်းကအရွက်အခေါအဖူပန်းအစိအပိုင်းအလုံးဟာတိုင်းရင်းစိအနေနဲ့အသုံးပြုခဲ့တဲ့ရာဇဝင်များစွာလည်းရှိပါတယ်။ မေဇလီမှာအန်တီအောက်ဆီဒန့်ရှိပြီးဖလာဗနိုက်နဲ့ပိုလီဖီနယ်ရီ၊ကြွေဝါစာပါရှိတဲ့အတွက်နှလုံးသွေးကြောနယ်ရည်လေးတွေကိုကြယ်အောင်လှုပ်ဆောင်ပေးတဲ့အပြင်အိုမင်းရုံမှုကိုလည်းနှီးစေပါတယ်။တစားမုံးလာပြင်းနည်းများကောင်းကင်ယံမှာလက်ခတ်စုံကြီးကစေးပေါင်းခပြီးတိတ်တိထူသောအချိန်ခါဖြစ်သည့်အတွက်တဟာနီမဟာဝိနည်းရကမိနစ်မင်းကိုမေဇလီဖူးတုတ်ဖြင့်ပူဇော်ပြီးလော်ဂီအစီရင်များကိုစီရင်မှာကပေ
Africa Nakago, Nakata Pinyashinoga, Sora Naka, Tomaho, Toko Nakalule, Tamata Javare, Daja, the Samola Pinyama, a choti tamyare, Eshimia Imojaniji, Jingam Yamanuke a tea, Timanuwe who Kosoga, Pisimia Nia Shripyambi, Louisia Pia, a Pio de Bopi, Pulo Jali Shibare. Video link will join me then, like and subscribe, Pulo Pike Bounshin.